အရခပြည်သူပြည်သားပေါ်တော့အားလုံးကာရောပါကျွန်တော်အရိကန် Princess Media ကနေဒီနေ့ဂျွန်လ20ရက်နေ့ညစပယ်တိုင်းတဲ့တောင်းလေးကိုစာတောင်ထောက်လောင်းတောင်ဆက်ပြီးတော့ပြဖိုက်ပါတယ်ဒီနေ့ညစပယ်တောင်းစီကိုလေကျွန်တော်ထွန်းဆောင်တဲ့အတူအကျောင်းဆောင်ပင်တို့က proper ပြီးတော့ပစောဖိုက်ပါတယ်ဟုတ်ပါတယ်မဆိုင်သိနှုန်းဒီနေ့ညစပယ်မှာနောက်ထပ်ကြတာပေါ့ပြည်တော်တောင်းလေးကတော့ခါဖိုင်တွေးကစိတ်ကုတ်စီလက်ကြံတိုက်တော့နှစ်ခုကိုအားရခတိုက်တော့ brown time ထိုးစိတ်ဆောင်တိုက်ခဲနေတဲ့တောင်းပေါတူကရာသုံးလာကိုစိတ်ကုတ်စီဘုံကရေတက်ခဲ့တဲ့တဲ့တော်နဲ့စိတ်ကုတ်စီတိုက်ဆွေးခါရဲရတိတော်မွန်းနဲ့မညွန့်တော်ရာမှာမိန်တော်မိလို့အမျိုးသမီးတယောက်ခရီးတာတပဲပြိုင်လခါတဲ့တဲ့တော်နေဖဲပါရဲမဆိုင်တင်နုံဘောက်ကိုရောင်းခင်းနေတဲ့ပရိဘာတဲ့တော်နေကိုလည်းတစ်ခါတော့ပရိဘာပြပါဗလောင်းကောက်ပါပဲကိုထွန်းဆောင်အချောင်းမတော်ရာဟင်းနေရဲ့ပရိဘာတဲ့တော်နေကတို့ခါမလေးရှားမှာအမရမအပါဝါလူပေါင်း2000နီးပါးဖုန်စီခါရဆရေတဲ့တော်ပါကရှောင်းပရိမွန်းညံကစိုက်ကုတ်စီတက်စကောင်၃ခုကိုခရိုင်ရီနဲ့ပူပေါတဲရောတင်ပိုင်လိုက်ပါရဲရာရှားတောက်ပွဲမှာဖုန်ကြီးကျောင်းနဲ့ကျောင်းနဲ့ရေစကန်တခုကတင်းတဲ့သမားတီဝါရောက်တိုက်ခိုက်လို့ဖုန်ကြီးတပါအပါဝါလွန်ကုံရီနဲ့ရီတောစိခနာရောက်တီဆုံလာရတဲ့တန်းတီပြိုက်ပါရင်ကိုထွန်ဆောင်အခုပါတော့ရဟင်းနဲ့တန်းတီကိုလည်းအယောင်ဆော့တစ်ခေါက်ပရပါပြီးပလုံကောပါဗျမဆိုင်တဲ့နော်ဖိုင်တွေးကစိတ်ကုတ်စီလက်ကြံတိုက်တော့နှစ်ခုကိုအာရခတိုက်တို့အပရောင်ထိုင်ထိုးစိတ်ဆောင်တိုက်ခိုက်နေတဲ့တရမောင်ဖိုင်တွေးမျိုးနဲ့တော့ငါစိတ်ကုတ်စီလက်ကြံတိုက်တော့နှစ်ခုဖိတ်တယ်ကင်မရာငေါခေါခေါနဲ့ကင်မရာငေါငေါတို့ကိုအပရိသတ်သိမ့်ပဲနေတွေအတွက်အာရခတိုက်တို့အင်းကဂျွန်လာ23ရက်နေ့ကစလို့လိုင်းရှင်ဒီအပရောင်းထိုင်ထိုးစိတ်ဆောင်တိုက်ခိုက်နေကြတော့သိရပါတယ်အာရခတိုက်တို့အင်းဇောဘရီကာရီအေဘီလာ23ရက်နေ့ကပေါ့စလို့ဖိုင်တွင်းမွန်းနေတော့ငါစိတ်ကုတ်စီတိုက်စကန်ဒီကိုတခုပရိကေတခုတိုက်ခိုက်သိမ့်ပဲလာစမောင်းလိုင်းစိတ်ကုတ်စီလက်ကြံတိုက်တော့နှစ်ခုဖိတ်တယ်ကင်မရာငေါခေါခေါနဲ့ကင်မရာငေါငေါတို့ကိုအပရိသတ်သိမ့်ပဲနေတွေအပရောင်းထိုင်ထိုးစိတ်ဆောင်တိုက်ခိုက်နေကြတော့လေဖိုက်ပါတယ်လိုင်းဖိုင်တွေမှာအာရခတိုက်တို့နဲ့စိတ်ကုတ်စီတိုက်တို့ကတိတ်ပွီဒီအပရောင်းတိုင်ဖရိုင်ဘောလုံးဟင်းပြီးကေရုံတိုက်ပွီဒီတို့အထင်းနိုင်နေတဲ့စိတ်ကုတ်စီသောလီဂရိုနဲ့ရီဂရိုကပေါ့လဲနေဂရီတီနဲ့ဒရဇိုင်းပိတ်ကူပြီးမနာအပရောင်းတိုင်ခုခံနေရလို့သိရပါတယ်ရုံဘရောင်းအာရခတိုက်တို့ရဲ့ထိုးစစ်ကောင်အခရီနီမဟိုင်းလို့ရုံတိုင်တော်တိုက်ကုစလုံးကစိတ်ကုတ်စီတိုက်ဖို့အောင်တချို့နေသူတို့ရဲ့လက်အခံပရိသူစိတ်တိုက်ဖို့အောင်တချို့ပါဝါဖိုင်တွေမျိုးနဲ့တို့ကစိတ်ကုတ်စီဌာနစေတာဝန်ထမ်းဒီမှာလေဖရိုပရိထွဲပြီးလို့ဟင်းနေတော့မြန်မောင်ဒေသဟန်ဒီကပြောဆိုပါတယ်ယောင်ဒူတိတ်ပွေးဒီတော့အထင်းနဲ့နေလေစိတ်ကိုစီတော့တိတ်ပွေးဖရိုက်ဘောတွေနေရာဒီထဲတိတ်ပွေးနဲ့မသက်ဆယ်တဲ့ပရီသူတို့နေထိုင်ရာမရာဒီကိုရီဝီရှာဟင်းလန်နဂရီဂျက်ဗိုက်တာဒီနဲ့ဘုံကရီတိုက်ခဲလုံးဟင်းနေစောကောင်လေးဖိုင်တွေးဒေသခံအမျိုးဘရမဖီလာရာတို့ထွဲပရီတိရှုံနေကြတာကတော့သိနေရပါတယ်ပေါတိုကရာသုံးလာကိုစိတ်ကိုစီဘုံကရီတိုက်ခဲတဲ့တရမောင်ဒီနင်းဂျူလာ20လနေ့နင်းခေါပွဲမှာစိတ်ကိုစီတော့ပေါတိုမျိုးတွေကသေးခွန်တုပ်ဖူးနဲ့တောဥမရာရောကိုဂျက်ဗီတာနဲ့ဘုံဂရီတက်ခဲခါရီလို့သိရပါတယ်ဂျွန်လာ20လရဲ့နင်းခေါစင်နာရီလီစင်ဂမီလာကဆာလို့စိတ်ကုတ်စီဂျက်ဗီတာတစည်းစော်ပေါတိုမွန်းနေတော့ရောင်းလာပြီးကေသေးခုံရာကိုဘုံတင်ငေါလုံးခရီရှာခါစမာရာအီဖုန်ဂရီကျောဝဲမှာဂျာရာပေါကွေခါလို့ဖုန်ဂရီကျောပဒေါဘောသုံးပေါပြည့်စီလာရီလို့ဒေတာဟန်ဒီကဆိုပါတယ်ယောင်တို့နင်းခေါတန်နာရီမနေလီစင်လာမလေးယောင်ဂျက်ဗီတာစွာတောဖူရာတော့ဘုံတင်နေလုံးတောဥမရာတော့ဘုံတင်နေလုံးစုစုပေါင်းလေးလုံးလေးတီကြိချခါရဲလို့ဒေတာခန်ဒီကပြောဆိုပါရယ်အာရခဒေတာတိုက်ပွေးဒီတော့မှာအာရခတိုက်တို့ကိုလုံဝမရှင်နေပြီမထုံမလားကြာစုမနာထွဲပြီးနေရတဲ့စိတ်ကိုစီစောစိတ်ပွေးနဲ့လုံဝမသက်စေတဲ့ Prime Minister တို့နေထေတာမရော်ရည်စာသနိကအဆောင်ဒီလူနေဆောင်ဒီစာသံချုပ်ဒီစီရုံစီကန်ဒီဇီဒီလန်ဒန်နာဒီကိုမေရီဆန်စွာဘုံဂရိတ်တိုက်ခဲမှုဒီပူလိုလိုဟင်းနေစော်လေဖရိုက်ပါရယ်စိတ်ကုတ်စီတိုက်ဆွေးခါတဲ့ရတိတော်မလို့နဲ့မညွန့်တော်ရာမှာမိန်တော်မိလို့အမျိုးသမီးတယောက်ခရီးတာတပဲပြိုင်လခါတဲ့တရမောင်အယောင်ကစိတ်ကုတ်စီတိုက်ဖို့ဟန်ဒီဝါရောက်တိုက်ဆွေးနေတကားတဲ့ရတိတော်မလို့နဲ့မညွန့်တော်ရာမှာဂျွန်လာ23ရက်နေ့ကမိန်တော်မိခါလို့အမျိုးသမီးတယောက်ခရီးတာတပဲပြိုင်လောက်တော့သိရပါတယ်ခရီးတာတပဲပြိုင်ထွက်လခါတဲ့အမျိုးသမီးမှာမညွန့်တော်ရာကမခင်ဆွဲနေ20ရက်နေ့ပြိုင်ပါတယ်မခင်ဆဲနေစွာဂျွန်လာ23ရက်နေ့ညစာ4နာရီလောက်နေအင်းခိုင်ဝန်းအဆက်မှာဟောင်းမန်ဒီကိုမရိစနိရှိမှာမိန်တော်မိခရဲလို့ဒေတာခန်ဒီကပြောဆိုပါရယ်ရောင်မေပါကွေမုံကရာမခင်ဆန်းတွေညာဖက်ခရီတော့ဒူဆရာကနေလုံဝပြိုက်ထွက်လာတယ်ပဲဘေဖက်ခရီတလုံးမှလည်းမိစားကြပနာပရောင်းနေတဲ့တိုင်းကားရယ်လို့ဆိုပါရယ်မညွန့်တော့ရာမှာအရန်ကစိတ်ကုတ်စီတိုက်ဖို့ဟန်ဒီဝါရောက်တိုက်ဆွေခါပြီးကေယုံသူတို့ရာတော်ကမဆုတ်ခွာကောင်ကလည်းလူနေအင်ခရိုင်ဝေါ်တချို့နဲ့လူလာလူလာလိုင်းဒီမှာမိတ်တီထော်တော့ကားရယ်လို့ဒေတာခန်ဒီကပြောဆိုပါရယ်ရခိုင်မှာစိတ်ကုတ်စီတိုက်မဆောင်မခရောင်တာဝန်ယူမှုကောင်းမွန်စွာနဲ့ဒေသခံပြည်သူတို့နေအိမ်ခိုင်ဝန်ဒီလူလာလူလာလိုင်းဒီမှာရီရီရှိုင်းဟင်းမှိတ်တို့သောအရန်ကသူတို့တိုက်ဆွေးစခန်းရှာတဲ့နေရာဒီနဲ့စိတ်ကရောလွတ်လာတာတူတော်ဒီမှာမှိတ်ထော်ထောက်ကားကြတဲ့ဟင်းလုံးဒေသခံပြည်သူတို့အနေနဲ့
အထူးသတိပြုလွှတ်လာနေတဲ့ကဲဘုကောရခိုင်မြို့သားဘုရှောအားရခိုင်တို့ ULA ကသတိပြုတိုက်တွန်းထားပါတယ်ဟုတ်ပါရဲ့ကိုထွန်းဆောင်အချောင်းမတူရာဟင်းနည်းရဲ့ပြပသတ္တဏီထေကအယံဥစုံတပေါက်ကိုပရပရာဘုစကေမလေးရှားမမရောင်မအပါဝလူပေါင်း2000နီးပါးဖန်စီခါရာဆိုရဲတတောင်းပါမလေးရှားနိုင်ငံကလမ်ရောအတွန်ကဆဲရုံတေအပါဝလူနေအိမ်တိုက်ခန့်တေကိုမလေးရှားအနိုင်ပတ်တေကကျောင်းလာနိုင်စေသွဲနေမှာဝါရောစီနာရာပွေရှင်မရောင်မပရိသတ်တေအပါဝလူပေါင်း1000ခန့်နိုင်ရာနီးပါးဖန်စီခါခါရာကောမလေးရှားရောမရောင်မတောင်ယူကထောက်ပံခပါရယ်ယောမလေးရှားအနာဘိုက်တီဝါရောက်စီနာရှင်ဖောင်စီခေါင်းကိုခံခါရရလူတီမာတို့ကဘင်္ဂလားဒေ့ရှ်နိုင်ငံသားတဲ့အမျိုးဆုံးပရိုက်ဘီမြန်မာပြည်သားတရာငါစီကျော်ပါကစ္စတန်နီပေါ်နဲ့ထိုင်းနိုင်ငံသားတို့အပါဝစုစုပေါင်း1900လောက်ဖောင်စီခေါင်းကိုခံခါရဆော်လေးဖိတ်ပါရယ်ယောဖောင်စီခေါင်းကိုခံခါရရလူတီထေကအထောက်အထားပြေးဆောင်ရလူတီကိုပောင်လို့လွှတ်ပြီးပြီးခင်အထောက်အထားမပြေးဆောင်ရလူတီကိုဆက်လက်ဖောင်စီထားရလို့ပြောင်လို့လွမ်းမောင်းလာရဲမြောင်မပရိသတ်တယောက်ကပို့ဆိုထားပါရင်ယောဘရောင်းမလေးရှားလူဝါမွန်ကီကယ်ရီဌာနကသူတို့ကိုဖွန်စီစာတီနဲ့ပဲတယ်လို့မလေးရှားပြည်သူတွေအတိုက်တောင်းမွန်ကောင်အိုဘရာစီစိတ်ဆောင်ရေးအနေနဲ့ဝမ်ရောက်ဖွန်စီကစာဖရိုက်တီလို့ထောက်ပံ့ခဲ့ပါရင်ယောဖွန်စီခါရသူမြောင်မပရိသတ်တီဆို2020တကွန်လိုက်ကမြောင်မပရိမာစိုက်တက်ကအာနာသိမ့်ပြီးရှင်ကစာလို့အလောက်ကေရှာပါမွန်တွေကပြပါတော့တော့ကအလောက်လောက်ကနေရရလူတီဖရိုက်ပြီးကေကိုလာသမကဒေါက်ခတိဆရာမဟာမောင်ကြီးယွန် UICR မလေးရှားတာယွန်အေး2020လေကွန်လိုက်အပီလာကွန်အထိစနာတီအရာမလေးရှားနိုင်ငံကနေနိုင်ငံရေးခေါ်လွန်ခွာရှောက်ထားရလူသသိန်း900နီးပါးအထိဟင်းရဲ့အထိမှာသသိန်းခရာ3ကျော်ကမြောင်မပရိသတ်တီဖရိုက်တီလို့ပို့ဆိုထားပါရင်ဆက်လက်ပြီးကေကရှောင်ပြည်မွန်းညံကစိုက်ကောက်စီတဲစခန်းတုံးခုကို KIA နဲ့ပူပေါက်တဲရောတိုက်ခိုက်သိမ့်ပိုင်လိုက်ပါရယ်ကရှောင်ပြည်မွန်းညံမလို့နဲ့ဟင်အော်တိုဂီဒေတာကစိုက်ကောက်စီတဲစခန်းတုံးခုကိုကရှောင်လမ်မာရီတမတော် KIA နဲ့ပူပေါက်တဲရောကဂျွန်လာနိုင်စီလေးရဲနေမှာတိုက်ခိုက်သိမ့်ပိုင်လိုက်ကောင်ကရှောင်စိုက်ဝီတဒံအရမ်လိုက်တီကတရားပါရယ်ယံတိုက်ခိုက်သိမ့်ပိုင်ရာဟင်ခရယ်အော်တိုဂီနဲ့ဖော်ကန်ဒေတာဟင်စိုက်ကောက်စီတဲစခန်းတုံးခုကိုကရှောင်လမ်မာရီတမတော် KIA နဲ့ပူပေါက်တဲရောကကျော်လာနိုင်စင်နှဝဲနေကဒပရိုင်နေတီထိုးဆိုင်ဆောင်တိုက်ခိုက်ခါပြီးအနောက်သုံးရမောင်နေဖရိုက်ဒေးကျော်လာနိုင်စင်လေးရဲနေမှာအလုံးစုံကိုတင်ပါရာဟင်ခါဆော့ဖရိုက်ပါရင်ရဲစခန်းသိန်းတိုက်ပွဲအတွန်းစိုက်ကောက်စီတဲဘက်ကလီကောက်တိုက်ခိုက်မှုအပရန်နီဆဲရာတဲစခန်းတေကနေလက်နေဂီတီဘိုက်ကူပိခါကောက်ဆိုပါရင်ယောဘရန်နောက်ထဲလေကရှောင်းလက်မလို့တဲမတော့ခရိုင်နဲ့ပူပေါတဲရောကကရှောင်ပြည်အတွင်းစိုက်ကောက်စီတက်စကန်တခုမှကြဆက်တိုက်ပြီးကတခုပြီးတခုတိုက်ခိုက်သိမ့်ပိုက်လို့ပို့ဖရိုက်ဂရောင်းဘုံမုံကြီးနိုဘူကအတီဘူပရိုဆိုခါပါရင်အရာတဘောက်ကတော့ရရှောင်းတော်ပွဲမှာဖုန်ကြီးကြောင့်လည်းကြောင့်နဲ့ရေးစကန်တခုကိုစိနေသမားတီဒပရိုက်တေးဝါရောက်တိုက်ခိုက်လို့ဖုန်ကြီးတဘောက်အပါဝါလွန်ခွန်ရီနဲ့ရီတာစစ်ခနရောက်တည်ဆုံလာပါရင်ရရှောင်းတော်ပွဲဒါဂျက်စတန်ဒေတာဟင်ဖရာကြောင့်လည်းကြောင့်နဲ့ရေးစကန်တခုကိုသိနေသမားတွေကဂျွန်လာနိုင်စီသွဲနေမှာဒပရိုက်တဲ့ဝါရောက်တိုက်ခိုက်ခါစကောင်ဖုန်ကြီးတဘအပါဝလွန်ကိုရီသမားတယောက်နဲ့ရေတာစင်ငါယောက်တီးဆွန်ခါရဲလို့တောင်ဝဟင်းရဲ့လူတွေကဆိုပါတယ်ရုရှားနိုင်ငံမှာသူတို့အစရဲလာရောက်ပွေးတို့ကြုံပါနေရဲ့အော်တာဒိုဖရော့ကြောင့်နှကြောင့်တရဆရဲတခုနဲ့ရေစကန်တခုကိုသိနေသမားတွေကဒပရိုက်တဲ့စင်ငါတိုက်ခိုက်လာစောဖရိုက်ပြီးကတိုက်ခိုက်မှုအတွန်းဖုန်ကြီးတပါအပါဝါစိခရာရောက်တည်ဆုံခါပြီးကအရတအမြတ်အပေါ်မှာလေထိခိုက်တာရာဟင်ခါရဲလို့ဆိုပါရင်ဇာသူဇာဝမမတည်တင်ရဲ့တင်းတဲ့သမားဒီစောဒါဂျက်စတန်တေတာကအခိဆုံမရောဖရိုက်ဒေးမာရှိခါလာနဲ့ဒေါ်ဘောင်ကွန်ရိုတောင်းမှာလေတိုက်ခိုက်မှုတွေကဒပရိုက်ဒေးလောက်ဆော်ခါစားလေးဖိတ်ပါရင်အခွန်ဖရိုက်ပေါ်ကားရဲ့ဒါဂျက်စတန်တေတာစောအစလာမဲအစွန်ရောက်သမားဒီမကရာမကရာတိုက်ခိုက်မှုတွေပိုလောင်းနေတဲ့ဒေတာတခုဖိုက်ပြီးကတောင်ဝဟင်းရဲ့လူတွေကလည်းသူတို့စာသူဇာဝမောင်းစုစောကိုတော့ကထောက်ဖို့ပရိုဂရက်ဆာတွေမဟင်သိလို့ရတီတာဟန်တွေကပရိုဆိုထပ်ပါရင်ကောပါမြန်မာဆိုင်တဲ့နော်ခုတခါမှတော့ကကျွန်တော်တို့အကစားတောင်ဒီဘက်ကိုအလှည့်ပေးခဲ့ပါမယ်လာလီဂါထိုက်တန်ကလိုက်တော့အက်စပန်ယိုတိုင်တခွန်ရတဲ့တရမောင်အက်စပန်ယိုသွန်စွာဂျွန်လာ23ရက်နေ့ကရီရီအိုဗီဒိုတောင်းကိုနှိုက်ကိုပိုင်းနဲ့အနေယူပေးခဲ့။လာဖို့ရသည်မှာစပိန်လာလီဂါထိုက်တန်ကလိုက်တော့တိုင်တက်ခွန်ရိုင်းကားရဲလို့သိရပါရယ်။2020နဲ့2023ဘိုးလုံးရသည်ကစပိန်ဒုတိယတန်ကလိုက်တော့တိုင်ဆောင်လာကားရဲအက်စပန်ယိုတောင်းစော
ရီရီအိုဗီဒိုတောင်းကိုနှိုက်ကြပေါ်လာလိုက်နှိုက်ကိုတကုန်းနဲ့အနေတိုင်းကားတွေအတွက်တရာဒီဂရာမာလာလီဂါကလိုက်တော့တိုင်းပြိုင်တိုင်ခွန်တိုင်းကားဆိုဖိုက်ပါတယ်စပိန်နိုင်ငံ၏ဘိုလွန်တောင်းတောင်းဖိုက်တွေအစပန်ညောတောင်းဆိုသူတို့အသောသမိုင်းတခြားစပိန်နေရှင်းဆူပလာလေးဂရင်စပိန်ဒုတိယချန်ပီယံနှစ်ဂရင်းနဲ့အင်တာတိုတိုဆူပလာတဂရင်းတို့ကိုဆိုက်ကူရိုင်းတောက်တော့တင်ရပါတယ်ဆဲလဲပီကေတိုင်းဆိုင်မုန်းကိုဂါရက်စကိုအပိသက်ခိုးယူနိုင်ဖို့အာဆင်နယ်ဆွေးနွေးနေဆိုတဲ့တောင်းပါပရီးမီးယားလိဂ်ကလပ်အာဆင်နယ်အသောဆိုပိုတူဂီကလပ်စပေါ်ဒန်လက်စပွန်အသာတိုက်စင်မွန်ကိုဂါရက်စ်ကိုအပိသက်ခူယူနိုင်ဖို့အတော့စင်းနေညီနိုင်မိုဒေပိုလောင်းနီကောက်တီယာပါရင်အသက်95နှစ်အရွယ်ဆူဒန်လေဝီဆာကိုဂါရက်စ်အနေနဲ့ပရီကာရီရာတီကလက်စပွန်အတော့ပရက်ပွဲဆုံးပွဲငှားစီကစဲခါဆုံးမှာလင်းစီသုံးကိုတွန်ယူထားပြီးကစင်ငါကိုဖန်တီပြီးတဲ့ခါစကောင်အာဆနီဖက်ကသူ့ကိုခူယူဖို့စိုက်အော့ထဲတန်နေစလေဖိတ်ပါရင်အာဆနီဖက်ကသူ့အတော့ပုံတန်းခနိုင်စီခနိုင်တန်းအပရန်အပေါ်ဆုတ်ကြီးတိလေးပြပနာကွန်လန်ထပိကေဒီလာမကုန်ခအပရိသန်ဆန်ရှောက်ရှောက်ဆော်နိုင်ဖို့လို့လဲဆိုပါရယ်ဘရီကားရီဘောလုံးရာတီကပရီးမီးယားလိဆုတ်ပလော့ကိုမန်စတီအတန်အားကကဲလိုလွေးရှုတ်ကားရဲအာဆင်နယ်အတန်ဆုံးဒီရာတီမှာရှမ်ပီယံဆုကိုဆဲခိုးနိုင်ဖို့အတော့ကွမ်းလင်ကစဲတမနှစ်ယောက်နဲ့အထောက်တိုက်စဲကစဲတမတယောက်ကိုဦးစားပေးခွင့်ယူဖို့ကလော့ပါနေစားလေးဖိတ်ပါရယ်အီဗာတိုင်းတိုက်စင်မွန်ဒိုးဘင်ကိုဘီလာခွင့်ယူလိုက်တဲ့တရမောင်းအစ်တန်ဘီလာအတော့အနေနဲ့လီဘရယ်ဘက်အေဗာတိုင်းအတော့ကနေတိတ်ဆင်းမွန်လူးဝက်စ်ဒိုဘင်ကိုခေါ်ယူလိုက်တယ်လို့ပရီးမီးယားလိနှိုက်တဲ့စလုံးကဂျွန်လ23ရက်နေ့မှာခရင်ကပါရီဘရီကာရီရာဒီကပရီးမီးယားလိအဆန်း၄နေရာမှာရိုက်တင်နေကြတယ်အစ်တန်ဘီလာတန်းဆောင်အသက်20နှစ်ရေတိတ်ဆင်းမှုရှိကိုအသေးစိတ်မဖော်ပြတဲ့ဆာရှုံနဲ့ခေါ်ယူနေခါကြောင့်ဖိတ်ပါရီအင်္ဂလန်နိုင်ငံရဲ့လူငယ်လယ်ယူဆောင်တောင်းကိုကိုဇာဘရုတ်ဇန်နေတဲ့လူးဝက်စ်ဒိုဘင်ဆောင်အသက်20နှစ်မှာအေဗာတိုင်းတို့ရိုင်းလာကြောင့်ဖိတ်ပါနာလွန်ခါတဲ့2021ခုနှစ်ကအေဗာတိုင်းစီနီယာတောင်းအတွက်ပွေးဦးထွက်ကစားခပြီးကေစူးစူးပေါပွေးနေစင်မှာတကိုးတောင်းယူပြီးခါကတော့တည်ရင်လာပါတယ်ဟောပါရီဒီနေ့အတွက်တဒန်ဒီကိုတော့ခအချောင်းရောင်းမနမနှစ်ယောက်ကပရပါပြီးခါဆော့ဖိုက်ပါရီအချောင်းရောင်းအာရီကင်ပရီဆန်မီဒီယာကနေထောင်းလုံးနေရဲ့တဒန်အစီအစိုက်တွေကို Facebook page အပရန် website youtube Telegram channel နဲ့ Google podcast တို့မှာလည်းဝါရောင်းနာထောင်းနိုင်ပြီးကေအန်ဒိုင်ဖုန်းတွေအတော့ RK Present Media application ကိုလည်း Google Play Store မှာဒေါင်းလုဒ်လုပ်ပနာဝါရောင်းနှထောင်းနိုင်ပါရယ်အရခပြည်သူပြည်သားပေါ်အခုလဟင်းကရုတွေနေကြတာတွေအခဲအခဲကြိုက်တွေကိုတဒူရောင်ဆဲဂျိုဖရိုင်းနေပြီးကေတာယာလာပါတဲ့ RK နိုင်ငံဒုဂရီကိုအယောင်ဆုံးပိုက်ဆင်နေခဲ့ပါစီကောကျွန်တော် RK Princess Media ညင်ကိုမောင်မမာဒီကဆူတောင်းမိတ်တာပေါ်သားပါရယ်စောင့်မြော်အော်ဗီနာတို့ပြီးခါခဲ့တဲ့အတွက်လေးယေရှုမြတ်ကြီးတမာရယ်